저 말이야. 저 말이야. 그거 말이야. 그거 미사일 두 양이야. 두 양이고. 아, 룽에 들라져야 사 피다 봐, 너. 들라져야 알로 왜 두비에 와야, 비와 비어. 알로 삐약 돼야 되나. 너 인펙션 와야 되나. 애 아니 왜 양양 양라. 아, 들라라고 알로 칸아. 너도 막 애가야 아구 빠 와야. 빠 돼야 비어. 아구 아구로 너네가 떴다 와야. 다음에 양니 롬에. 양니 롬에서 밤이 아짜 월로 미야우. 호 또 또아 튀매 하면 월로 미야우 봐, 너. 알로 밤이 보안에 샥과 밤이 보안에 대신 돼서 내나 와. 사카 사카 소리 좀 요. 알로 너네 막 짜래 하 봐, 너. 하 하. 알로 짠나 알로 세 부담 싶어. 하게시. อะไรมีมิซันเนี่ยอเมียนฉ่อเลยมิซันเนี่ยอเมียนดูหน้าบ่ลองย่าจําไม่ชิชิเอาทุกคนลองย่าจําไม่ชิมิซันเนี่ยอเมียนเนี่ยตั้วเลยมาคลุกไตเลยฉ่อเลยปี้ตั้วมิซันเนี่ยหลูตองตัดย่าอ่ะรู้มิซันเนี่ยเอ้าขี้ถั่วย่าขี้ถั่วดามิซันเนี่ยดีเลเซอรี่ทริปดีแท้มิซันเนี่ยตะบาวะตั้วตองตัดตาอะหลูเยกูอ่ะอะหลูမျိုးมิซันเนี่ยหมายหมายเราก็มิซันเนี่ยยังดูอ่ะอกุ้ยสั่นอกุ้ยสั่นอกุ้ยสั่นจ้าให้มาอย่างหมายอะหลูမျိ
လှပမှာလည်းပေတင်နေရဲ့ဟိုအမြဲတမ်းပပေတတီအဲ့လိုမျိုးလှုပ်ချင်တာလုံးပပေတတီနေရဲ့အဲ့လိုပပေတတီနေလို့ခရုလည်းမဆိုင်ဘူးဆိုတော့မိဆန်ညာဟိုတခုခုဆိုအကြီးကြီးဖြစ်လာတော့မှပြုတုပြည့်တဲ့စိတ်ကန်းသွားအဲ့လိုမျိုးဟိုအဲ့နဲ့ထွင်ရမှာတူနဲ့ထူထူတာပေါ့နော်အဲ့လိုဘယ်လိုလဲအဲ့လိုမျိုးပဲဟုတ်ကဲ့ဟာအတော်တော့မိဆန်ညာခုဒီအပိုင်းကတော့အိမ်နွေးအောင်သချင်းကြီးနေပြီဆိုတော့ဒီဇင်ဘာတစ်လလုံးကမိဆန်ညာခရီးထွက်မှာများရပေါ့နော်ဒီရှိုးပွဲကြီးရှိရပေါ့နော်အဲ့တော့ဟိုမိဆန်ညာသရုပ်ထအခွေလေးမိဆန်ညာပြင်ဆင်နေရဲ့ဟိုမိဆန်ညာသချင်း list တွေလည်းမိဆန်ညာစီနေပြီပေါ့နော်အဲ့တော့သချင်းက၈ပုတ်၉ပုတ်လောက်ပဲပါဖို့များရဲ့ဟိုအဲ့ဒါအတွက်မိဆန်ညာလုံနေပါတယ်ဒါပေမဲ့ဒီသရုပ်ထအခွေကမိဆန်ညာအတွက်ဟိုအရန်အမှတ်တရဖြစ်မဲ့အခွေဖြစ်မှာပါဘာကြောင့်လဲဆိုတော့တခွေလုံးမိဆန်ညာကိုယ်ပိုင်ရေးမှာရေးမှာအခုတော့ရေးနေအောင်ပေါ့ဒါပေမဲ့နောက်ပိုင်းမှာတော့ဟိုမလောက်ဘူးထင်တော့ထက်ထက်ထင်မယ်ပေါ့ဒါပေမဲ့အခုတော့တခွေလုံးရေးမယ်အာနောက်ပြီးတော့ဟိုအချစ်သချင်းနေတယ်ဘဝအကြောင်းသချင်းတွေများရဲ့အချစ်ချင်းဆိုလဲထူးထူးခြားလေးဟိုနည်းနည်းအရင်ကလူငယ်ဆန္ဒထက်ဆာရယ်နည်းနည်းလေးဟိုဘက်လူကြီးပုံစံနဲ့ဘက်ပေါ့နော်စာသားရေရာစာအဲ့လိုမျိုးပုံစံမျိုးလေးကိုမိဆိုင်သွားဟာရယ်ပေါ့ဟုတ်ဘလို့မှကုံကျဲဆန္ဒဘဝအသက်ကြီးလာလေးဘဝအကြောင်းပူတိလာလေးပဲဘဝပူပြီးတော့နာလာလေးနာလာတော့မဟုတ်ဘူးနော်ဘဝပူရုံးကန်ရလေးအဘဝဘလို့လဲလူလူဘဝတူတယ်ဟိုဘလို့ပျော်ပျော်နေရမလဲပျော်ပျော်လဲပူနေတတ်လာရယ်ကိုကိုကိုလဲပူချင်တတ်လာရယ်ဒါပေမဲ့ဘဝဘလို့လဲဆိုတာတိလာရယ်မိဆိုင်တို့တချို့ထင်နေရဲ့အရာတွေကဘာမှမဟုတ်ဘူးမိဆိုင်တို့အရင်တော့ထင်ခဲ့အကြီးဆိုတာဘာမှမဟုတ်လို့မိဆိုင်တို့ဘာမှမဟုတ်လို့ထင်ခဲ့အရာတွေကလည်းတကယ်အကြီးဖြစ်နေတတ်တာတွေလည်းရှိရယ်ပေါ့နော်အဲ့တော့အဲ့အရာတော့သီးသန့်ရှာစရာမလိုအဲ့လိုမျိုးမိဆိုင်နေဒါကိုယ့်ရဲ့အတွေ့အကြုံရလို့ပဲပြောရမှာပေါ့ဟုတ်ဒီထဲမှာကိုယ့်အကြောင်းလေးလည်းပြည်သူတွေတွေ့နေတာတွေ့ရမှာအဲ့မော်မိဆန်ကြီးအကြောင်းနေပါမိဆန်ကြီးရဲ့တချင်းတိုင်းကလည်းဒါမိဆန်ကြီးအကြောင်းနေများရဲ့ပဝင်းချင်အကြောင်းနေလည်းများရဲ့အဲ့တော့ဟိုဒီထဲမှာလည်းတွေ့ရမှာပါထူးခြားမှာပါမိဆန်ကြီးထွက်ခဲ့တဲ့အခွေရဲ့မှာဒီအခွေကိုအကောင်းဆုံးခွေဖြစ်အောင်မိဆန်ကြီးစူးစမ်းနေပါရဲ့တိုင်ရေးရတယ်အမြဲဆန်းနေဒီတစ်ခုတော့တိုက်တယ်စဉ်းစားပြီးတော့စဉ်းစားထားရတယ်ဒါပေမဲ့ဟိုတိုက်တယ်နှစ်ခုသုံးခုဖြစ်နေအဲ့တိုက်တယ်ရတယ်နည်းနည်းကြောက်တော့တော့လေအဲ့ကြောင့်လို့သိချပြန်ပြီးစဉ်းစားတယ်ကျွန်တော်တော့ဖြစ်နေပါသလိုဟုတ်ကဲ့ဟုတ်ကဲ့